အလုံးမင်ပါပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပယူပြိုင်ပွဲတွေအောင်းလင်ပါပါ။ဒါဖီယားတွေများနေတဲ့ Paris Saint-Germain မို့လေအခုနောက်ပိုင်းမှာ Kylian Mbappé ကိုလူစားလဲလို့ဆိုပြီးတော့ဒါလက်ရှိနေထိုင်ရာ Paris Saint-Germain အသင်းမှာနည်းနည်းဝေပန်ခံရတဲ့ Luis Enrique ရဲ့အသင်းကဒါသူ့ရဲ့ဒီဒါပြိုင်ဘက်စူဇီဒက်ကိုအဝေးကွင်းမှာပဲဒါထပ်ပြီးနိုင်ပွဲရတယ်။ဒါအခု PSG ကနည်းနည်းလေးကံကောင်းတာလေပြရယ်ဗျဆိုစီဒက်ကတရားသီလုံးပါပထမယာတီဘောတခြားလုံးပါတော်တော်ကောင်းတာအင်တာမီလန်ရဲ့ဂရုတော့ကလေတော်တော်တင်းနေတယ်တကယ်ကိုခြေစွမ်းအများကြီးပိုတော့မှာအခုနောက်ပိုင်း15ဘွယ်10ဘွယ်ချော်တော့လောက်ရှိပြီတောက်လျှောက်ခြေချာ တောက်လျှောက်ခြေပြတ်နေတယ်အဲ့အချိန်မှာသူ့ကိုအင်ကွိဝေးကွိမြေအသိန်းတိုင်းအနိုင်ယူလာတဲ့အချိန်မှာကန်ရတာဒါပထမဂရုစိတ်မှာတုန်းကစူစီတက်ကအင်ကွိမှာရှုံးပွဲတော်မရှိဘူးရှုံးပွဲလည်းမရှိဘူးတော်တော်ကောင်းတယ်ဒါပေမဲ့အခုလက်ရှိချန်ပီယံလိဒီနော့ကာဆိတ်ရောက်လာတဲ့အချိန်ကစాပြီးတော့တောက်လျှောက်ခြေပြတ်ပြီးတော့ဒါ Paris Saint Germain ကပထမအကြုံမှာတကယ်ကိုအကြိတ်နယ်ကန်ပြီးတော့မှနောက်ကျကုန်နေတဲ့နိုင်ရသလို ဒီပွဲမှလည်းသူတို့ထပ်ပြီးတော့နိုင်ပွဲရရှိခဲ့တယ်။ဆိုတော့ PSG အသင်းကတိုက်စစ်မှာ Mbappe ရေလူငယ်ကစားမား Baccola နဲ့ပြီးတော့မှ Osimhen နဲ့ Dembele ကိုထားတယ်။ကွင်းလယ်က Vitinha ရေ Fabian Ruiz နဲ့နောက် Zaire Emery ထားပြီးတော့ခံစစ်မှာတော့အခုသူတို့ရဲ့베나오칸ကစားမား Nuno Mendes ပြန်ပါလာလို့ထည့်ရဒီ Lucas Hernandez နဲ့ဒီ Brazil ကခေါ်ထားတဲ့ Beraldo ရေပြီး Hakimi ရေထားတယ်။လူကတော့တော်တော်လေးတောင့်နေ။ကွင်းလယ်ပိုင်းကလည်းနည်းနည်းလေးအားနေတယ်။တစ်ဖက်က ဒီဘယ်လိုပြောမလဲဆိုတော့ဆိုစီတက်အသင်းမှာတော့ ઓ ຢาสပေတို့ခူပိုတို့ဘေကာတို့ကစားတယ်။နောက် क्व င်းလေမှာအာကိုရရဲ့စူပါမန်ဒီတို့ဘရေးစ်မန်တတူဒါမီခေမိုရီတိုတို့ပါတယ်။ဒါပေမဲ့ဒီနှစ်သိန်း class လေး꽥တယ်။꽥လေဆိုတော့အခု PSG ကဒီဘွဲမှာဒါအဝေး क्व င်းလာကစားရတယ်ဆိုပေမဲ့လည်းဒါဘယ်လိုပြောမလဲပိုပြီးတော့ထ ිය ောက်တဲ့ထိုးဖောက်မှုတွေ။နောက် PSG ရဲ့ဒီအမ်ဘာပေရဲ့တမ်ပန်ကောင်တာတွေနောက်တစ်ခုက 1v1 situation ကြောဖြတ်တဲ့ဘက်မှာ Paris Saint-Germain ရဲ့ superstar ကိုမထိနိုင်ဘူး။နောက်ပထမကူရရသွားတဲ့လူဆိုဦးစမာနီဒမ်ဘယ်လီကောင်းတာ။ဘောရေးစား9မိနစ်ပဲရှိသေးတယ်။ကွင်းလယ်ကျော်ကဒေါင်းရှော့ဆွဲလာပြီးတော့မှဒမ်ဘယ်လီက area တွေကိုချက်ပြီးတဲ့အချိန်မှာ Mbappe လွတ်ထွက်သွားတယ်။ဒါပေမဲ့ Mbappe ကိုကျွန်တော်ရိုက်တဲ့အချက်ကဘာလဲဆိုတော့ तू က ဘလု ms, ms, us, people, course, groups, ံး socialist သွားရင်တော like ့ဘလုံးကများသွားတယ်ဗျအဲ့ဒါကိုကပြန်ယူပြီးတော့အထဲကိုပြန်ဝင်ဝင်ပြီးတဲ့အချိန်မှာတစ်ခါလေကျတော့လေနောက်တက်နေညံ့တယ်ထက်အထဲကိုဝင်ပြီး catch inside လုပ်ပြီးကန်မှာလူတိုင်းသိတယ်ဗျဒီတဘောက်ပဲကန်စေအဲ့ဒါကိုဗျအပပေးကတစ်ချက် fake လိုက်တော့ကျန်လူတွေအကုန်ရက်တယ်ဒုတိယတလုံးမှာထွက်ကနေကန်သွားတာကန်ပြီးတော့ဦးဆောင်ကိုသွင်းသွားတယ်အဲ့ဒီဂိုးနဲ့စပြီးတော့ပထမချော်တဲကလေနှစ်ဂိုးပြက်နိုင်ထားတော့တို့က ACC ကစားပြီးတော့အိုးတော့လျှောက်ပဲပေါ့လေဒါဟိုဘက်ကဒါဘယ်လိုပြောမလဲ ဒီ쿠보로타이세ကအလားအလုံးမဖြစ်ဘူး PSG က AA စေးကစားပြီးတော့မှဒါ56မှာပဲတခါလီကောင်မင်းချပီးတဲ့အလုံးပေါလိလူစားဝင်လာတဲ့ကိုရီးယားကစားမလီကောင်မင်းချပီးတဲ့အလုံးကိုအမ်ဘာပေကကောင်တာလွတ်ထွက်သွားတာလွတ်ထွက်သွားတာလွတ်ထွက်သွားတဲ့အချိန်မှာ AAC ထိန်းချုပ်ပြီးတော့အตาလေးကန်သွားကျွန်တော်အမ်ဘာပေကိုကြိုက်တဲ့အချက်က1 by 1လွတ်လာပြီးဆိုရင်သူတို့က far post ကိုသူတိတ်မကန်ဘူးသူက near post ကိုပဲကန်အဲ့ near post ကိုအပြင်းကန်တာအဲ့ဒါအမ်ဘာပေ GPSG မှာရှိတဲ့အခြေအမှားရောပြင်သစ်မှာရှိတဲ့အခြေအမှားဘယ်အခြေအမှားပဲဖြစ်ဖြစ်1 by 1လွတ်သွားလို့ရှိရင်သူဘယ်တောင်မှဆွန်းထလို့ဘယ်မှလွတ်ရင်ဟိုး far post ကိုသူကန်တာနေတယ် majority သူကန်တိုင်းအားလုံးကအနီးရ post ကိုပဲအပြင်းကန်တယ်အဲ့ပို့တမေဂူသမားဟိုဘက်ကူကန်မယ်တင်ပြီးဟိုဘက်ကနည်းနည်းရေးနေချိန်မှာဒီအောက်ဘက်တောင်းကိုပဲသူဖျက်ကန်သွားတယ်အဲ့ဒါကကျွန်တော်တို့ဒီဘက်နောက်ပိုင်းဘလုံးသမားတွေတန်းမှာဒီတော်တော်ရှားတဲ့နီးရ post ကိုကန်တဲ့အခါမှာကရှားဟိုရှားတယ်အများရင်းက far post ကိုပဲကန်တယ် wide ပြီးတော့ခံတာများတယ်ခန်းရင်းနဲ့ကန်တာဒါပေမဲ့ဘပေးကအဲ့ဒါကိုတော်တော်လေးဂျိန်တယ် အားလည်းဂိုးသွင်းရ2 nil ဖြစ်သွားတယ်အေးဆေးဖြစ်ပြီးတော့မှပွဲပြီးကံဒီမှာပါပဲဒါမီခေမိုရီနိုကရှုပ်ရှက်ခတ်တဲ့ခြေခြေရတယ်တကူပြောင်းကြည့်တယ်ဒါပေမဲ့ အမ်ဘက်ပေရဲ့ twin go ကဘီအက်အက်စီကိုလုံလောက်တယ်လူရှိနေကအသိအယဉ်တော့လည်းကောင်းတာမဟုတ်ဘူးဒါပေမဲ့တို့တွေကအခုဆိုစီတက်တက်ပို့ပြီးတော့ချန်ပီယံလိအတွေ့အကြုံရှိလို့တို့တွေအသိအယဉ်ကတကယ်ကဘို့လေနောက်ရတီမှဆွနဘီအက်စီကတကယ်အစိတ်ရှိမှာမဟုတ်ဘူးအမ်ဘက်ပေနဲ့တော့ဒီရတီမှအစိတ်ရှိနေတယ်လို့ဒီ twin go နှစ်ကူးနဲ့တို့တို့နောက်ဆင်တက်တယ်ဆိုတော့အမ်ဘက်ပေဆိုရင်ဒီနှစ်ရတီပြင်သစ်လိ1မှာ22ပွဲကစား21ဂိုးသွင်းတယ်ပြိုင်ပွဲစုံမှာတော့34ပွဲကစား30နဲ့ ၃၆ပွဲက၃၄ပွဲကစား၃၄ကိုတွင်းနေဟာရီကေက၃၃၃၂သူက၃၄၃၄တင်းယောက်ဆုံးကချန်ပီယံလိကို၆-၉ဒီတွင်းထားပြီးတော့ဒါ Paris Saint-Germain လည်းနောက်ဆင်းတက်တယ် PSG ဘူဆွဲနိုင်လားလို့ပြင်တော့ကျွန်တော်တို့ဘူမဆွဲနိုင်ဘူးလက်ရှိ क्व င်းလေနဲ့ကစားပုံနဲ့သူတို့ကညာပြင်းကအမ်ဘက်ပေရဲ့တအူးချင်းစွမ်းဆောင်ရည်ကိုတည်ပြီးကစားတာညာပြီးတော့အသိလဲစွမ်းဆောင်ရည်ကျွန်တော်တို့အခု PSG အသင်းမှာခိုလိုမွားနီလည်းတိတ်မဟုတ်ဘူးပြီးတော့ဟိုဂွန်ဂျာလိုရွန်ဘို့စ်လည်းအဲ့လောက်မဟုတ်ဘူးညာတောင်မန်က ဒီအမါကူအဆန်စီလည်းအလောက်မဟုတ်ဘူးအားသမောအခုလူငယ်ကစားမားအနေတမ်ဘေးလီနဲ့အမ်ဘာပေနဲ့ဒီလောက်ပဲအကွာကျွန်တော်ထင်တာတော့အမ်ဘာပေထွက်သွားပြီဆိုရင်ဘီအက်ချီအလောက်ကြီးမကောင်းတော့သလိုနောက်သူတို့ကွင်းလေတော်တော်အားနေတယ်မွန်ဝဲဥကာတီပါမယ်ဆိုရင်တော့ဒက်ဖန်စစ်ရှိတ်လေးနည်းနည်းတော့ကောင်းတယ်။ဘာဖြစ်ဖြစ်ဘီအက်ချီကနှစ်ကျော်ပေါင်းလေဒါသူတို့အေအေစီ၄ခုတည်းနိုင်ပြီးတော့နောက်စင်တက်ပြီးควาတာဖိုင်နယ်ကိုတက်ရောက်သွားခဲ့ပါတယ်။အားလုံးကျေးဇူးတင်ပါတယ်